အားလုံးပဲမြင်ရကြောကိုရှေတို့ရွာသွားမှာပဲပြပါတယ်ဒါကတော့ကိုရှေတို့ရွာကိုရှေကြီးနေတော့လူတွေအောင်မေးကြည့်မယ်ကိုရှေကြီးရပါမှာကိုရှေကြီးရပါမှာအော်လည်းမသိလေကိုရှေကြီးဒီရောက်မှာတခြားမှမကြောက်ဘူးအော်ဟုတ်လားဗျအော်ကိုရှေကြီးဒီရောက်မှာတခါမှမကြောက်ဘူးလေကျွန်တော်ဗျno ကိုရှေကြီးရှိပါတယ်စနဘာပြေပါကိုရှေးရှိပါတယ်ဒီဟာဆူလိုက်ဒီလူမေးကြည့်ကွိတ်ကိုရှေးယူတီလားကိုရှေးတို့လဲကိုရှေးရငါမမကြီးကိုရှေးဟာကိုရှေးယူမသိဘူးလားဗျဟောအေးပါကွာအကုန်လုံးကကိုရှေးယူမသိဘူးတဲ့ကိုရှေးရဒီအောင်ရောငါသူများအိမ်ပေါ်လေကိုရှေးရဒီအောင်မနေတာလေဟယ်လိုဒီလူတိုင်းကတီးတိုင်းအလို့ကိုရှင်းပါမလဲရောဘေးပါစမ်းငါအလုံးများနေငါ့ကိုလာမပြောနဲ့အော်ဟောအေးမာနာကြီးတိုင်းတော်မယ်မီကိုရှင်းမရှိဘူးရှိပါလေကိုရှင်းဒီကောင်လေးကိုရှင်းမသိရစားငါဒီရောလူခိုင်းတယ်ကိုရှင်းဒါဘလို့အင်းတော်လာတော့အိုးမင်္ဂလာပါသူများရင် sorry မင်္ဂလာပါဗျမင်းဘယ်သူလဲရောကျွန်တော်ဘာမေးစရာရှိလို့ဗျကိုရှေးကြီးရပါမှာလေကိုရှေးကြီးလားငါရဲ့ညီကွာဟိုဘက်အိမ်နားမှာနေတယ်ဟုတ်လားကိုကျေးဇူးပဲဒီအိမ်နဲ့ဒီအိမ်တော့ညွန်ပြတာမရှိလားမရှိဘူးကွာကိုရှေးအလုံးများကိုရှေးရုပ်ပုံကမမမီဘူးကွာကိုရှေးနဲ့ငါမတွေ့ရကြပြီကလာလေးဟာမရေးစင်းကိုရှေးအမရှိလားတော့ကြည့်ကိုရှေးအမရှိလားတော့ကြည့်မယ်လား let's go ကိုရှေးရှိလားကိုရှေးလည်းမရှိပါရေရတယ်ညစ်ပန်းကြည့်သွားမယ်ကိုရှေးမတွေ့တော့သွားပြီကွာသူ့ရဲ့ညီရတယ်ကိုရှေးရအပြင်သွားရင်မတွေ့ဘူးကျွန်တော်လူတွေလက်လိုက်မင်းအားနာစီလိုက်တော့မမေးတော့ကျွန်တော်အစားတာကုန်နေပြီကိုရှေးရင်သွားရတော့မင်းအစားစာကုန်ခန်းနေပြီကွာငါမေ့ခဏလေးအစားစာပါလာမှာငါမေ့လို့ငါမှအစားစာရေးပါလာပဲနည်းယူလိုက်အောင်မယ်ငါရဲ့အိတ်ကလည်းမအစားစာအများကြီးပဲကိုရှေးရှာပုံတော့ထွက်ပြီကိုရှေးရေသူလို့သူကိုရှေးပါလေကိုရှေးတန်ကြားလိုက်တယ်ဟောကိုရှေးဒီနားလေးမှာကြားလိုက်တယ်ရှေးကိုရှေးလား哟，明个没米的了，我没等下去，我过去了，好的，过去对呀，那我那把过去，你那把过去也来得吃老表吧？哟，没俺牛么对了，对俺对不呢？对比，谁打呗？伢来毛呢？没过去也没表呢，俺说伢老是都在讲我。ငါအလုပ်တော်လုပ်လိုက်မယ်ကိုရှေးရနဲ့ဘာဖြစ်ကိုရှေးရပါငါတို့ချီသွားအေးကွာကိုရှေးရအောင်မင်းတော့မချီသွား
ကြော်လေးတမင်းတနေမီလို့တနေရှိအိမ်ပြောငါမိဝိုင်းတိုင်းပါတော့ကျွန်တော်ကျွန်တော်ကိုရှိယူသွေးပြီးွားဆိုကျွန်တော်ပြန်တော့မယ်ကဲဘာမှလည်းမလုပ်လိုက်ရှိစီတူလေးနော်ပြန်တော့မယ်ရှိဘိုင်းဘိုင်းအားလုံးပဲဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်နေဘိုင်းဘိုင်းကျွန်တော်ကတော့ကိုရှိရှာဝန်တော့ဆက်တာပဲဖြစ်ပါတယ်ကျွန်တော် like and subscribe လေးနဲ့ကျွန်တော်တို့ပေးခဲ့ပါကျွန်တော် comment လေးရေးပြီးလို့ရပါတယ် blame ညင်နဲ့ blame လို့ရပါတယ်ကျွန်တော်ရဲ့အကောင့်လေးကတော့ဒါပါပဲတင်းတင်းတင်း